ဒီဇလန်ကိုဘယ်ကနေစပြောရမလဲဆိုတော့ကျွန်တော်နာမည်အောင်ပါတကယ်ချင်းနေရအောင် FA လို့ခေါ်ရပါရိုးတည်းရဆိုလန့်သွားတာပဲကျဲနောက်ကမှမမမိတော့တယ်ချောလာတဲ့ငါပါလားဒါကတော့ကျွန်တော်တကယ်ချင်းဟိမ့်ပါသူကတော့သူ့ကိုသူတိတ်ဆွန်တယ်လို့ပြောတာပဲကြာပြီးတော့နောက်တစ်ယောက်ကတော့ကျွန်တော်ကြိတ်ပြီးတော့ကျွေနေရဲ့စုကျွန်တော်လည်းဇိုက်သေးနေရပြဿနာအမှစားတယ်ကျွန်တော်တခါမှရည်စားမရဘူးတော့အနာမှရှိရဲ့လူကိုဆရာဘန်းတင်ရတာပဲဘာတဲ့ရောဝါဘာဖြစ်လာလဲရည်စားဖြစ်နေတယ်ပြောသေးတယ် Facebook မှာ friend အခုဒီမဖြစ်သေးဘူးမင်းအိုင်ငါအတဲဟဲ့မလို့မလို့မလို့အဲလိုမဲတာမဟုတ်ဘူးကွာအစမလို့မှဆိုလို့အော်ဒုက္ခပဲမင်းငါလူလူနဲ့တငယ်ချင်းအရင်ဖြစ်နေပြီးတော့မင်းခဏလေးကြည်လိုက်မင်းအဆက်ပြေးမယ်ဟာသွားပါပြီကွာတငယ်ချင်းဖြစ်ခွင့်လည်းရောမရလိုက်ဘူးဟာအယူငါမနေပဲရှိသေးတယ်ကွာမင်းခဏလေးမင်းအဆက်ပြေးလိမ့်မယ်ကြည်နေဟာဟေးဘာဖြစ်လဲငါလို့လိုက်ပြီငါလို့လိုက်ပြီအဆက်လို့လိုက်ပြီအေးအေးသူ Facebook account နဲ့ဝင်ကြည့်ရင်မင်း तू ဘာကြီးတက်တယ်သိရတာပေါ့ဟဲ့မင်းပြောတော့မင်းကောင်မလေးကခက်ခူလေးဆိုဟုတ်တယ်လေဘာဖြစ်လို့လဲဘုမ share ဟာလေကြည်အောင်အသက်အပေါအတိုက်ခိုင်းတယ်ကြီးပဲသူတက်မိုက်လိုက်စားနေမှာပါဟဲ့မင်းဟာအဝိုင်းနေလဲနေပြီဟောအေးဘေကွန်ဝိုက်တင်တယ်ဟာမင်း package ငွေထားဟုတ်လားဟာတည်လိုက်ပါတော့ကွာမင်းကလေဒီတိုင်းတော့တော့မင်းကုန်ပြီပေါ့ကွာမင်း data စုပ်ဖို့ package နဲ့တော့အဲ့ဒါပို့ပြီးတက်တာလေနော် 2GB ကို3200လောက်ပဲရှိတယ်ဟာခဏခဏခဏဒီမကျချင်းမ checking ဝင်ထားတယ်မင်းအဲ့လိုသွားပြီးတော့သူနဲ့စကားဆက်ပြောကြည့်ပါလားဟမ်အခုလာကလေးတရားကိုကို့စိတ်ဝင်စားလာအောင်လုပ်ဖို့အတွက်ကိုပထမအဆုံးတစ်ချက်ကို့ကိုလိထားမိအောင်လုပ်ဖို့ပဲဆရာကျော်ထိုးမယ်ဟာထိုးမယ်ဒီမှာချိုးဩဆရာချိုးမြောက်လိတ်ရင်ချွတ်မြောက်ဆရာချိုးမယ်ဩဘယ်ထိုးညာထိုးဝိုက်ဖြားရဲဆရာအေးစိကဲလာထိုးဝိုက်ဇလန်ခုမှစား